မင်္ဂလာပါပိုင်တော့ကိုတေတကားဆရာတော်အကြောင်းရောက်နေပါပြီဒီနေ့အလို့ရှင်ကျွန်တော်တို့ဟိုမှာတော်ဝင်ရဲ့ဝင်းနေအလူမှာဒီတေတကားအကြောင်းမှာလာပြီးတော့မွန်းတဲ့ဆွန်ကတ်မှာပေါ့နော်ပိုင်တော့အစိုးရောက်နေပါပြီရောက်ချင်းကန်ကောင်းတဲ့သူကတော့ဟိုမှာဘုံတို့ခေါက်ဆွဲအားပါရဆွဲနေပါပြီကျေးဇူးအများကြီးတင်ပါတယ်ရှင်ကဲတက်လို့တမပဲပေါက်စီရပါပြီပေါက်စီစားတော့မယ်ဝရိယကောင်းတယ်ကျမတို့ကတော့စောရောက်နေပြီပေါ့နော်အလို့ရှင်ကတော့ကိုတိမရဘူးအလို့ရှင်ကစောကျမတို့ကအရန်တက်ကြွနေတော့အခုအလို့ရှင်တွေမလာခင်ကျမတို့ကစားတော့ခွေရနေတောင်းစားနေပါတယ်ရိုးကြီးကားလေးထားတယ်ရုပ်ပဲသူတမတယ်လူရှင်လူမဟာရကျွေးရတူကြမှာပါရှင်အစိုးရထားလားဆိုတော့ဘိုက်ကတကယ်စားနေတာအော်ပဲပေါ့ကောင်းပါမပြောဆိုင်မလို့ကြီးကားမှာပါပြီးတော့ညာတော့အောင်ညာဒီကိုတော့လေအားနာတော့တောင်းတော့ဒီပါလိုက်အဲ့ကခွဲတဲ့နေဒီနေ့ကျမတို့အခုဆွဲမှလာစိတ်မပါဘူးဆိုဘာမှမလုပ်ချင်ဘူးချက်ကနေလာအောင်မှတော့